ကဲတော့ကျွန်တော်မပြောလားနှစ်လျာမှာပဲကျွန်တော်တင်ပေးထားသေးတယ်အချမ်းပဲစီရှုံးပုံစီကဘလောက်ထိကြောက်ချီးပန်းလဲဆိုရင်လာရှုံမျိုးကိုလာတိုက်မှာကြောက်လို့လာရှုံမျိုးနဲ့ဆက်တွေ့ထားတဲ့အရေးပါတဲ့သဏ္ဍာန်လေးစီကိုမိုင်းခွဲပြီးတော့ဖြစ်စည်းလိုက်နေဆိုတော့ကဲအခုကျွန်တော်တို့ပြောနေလို့မရှိသေးတယ် breaking news ကကျွန်တော်တက်လာပြီမိုးတက်ကျွန်တော်တို့ဆက်နာရီ minute second အချိန်လာရှုံမျိုးမှာကျွန်တော်တိန်နေမျိုးအထွတ်ဒီ12မိုင်ခန့်အကွာမှာတိုက်ပွဲတွေစတင်ဖြစ်ပွားနေကြအောင်အဆိုပါတိုက်ပွဲကိုလာရှုံမျိုးနဲ့စင်တောင်တွင်အခြေစိုက်ထားတော့အမြောက်တက်ကလက်နေကြီးမှာပြန်ရန်တမ်းပြီးတော့ဖြစ်ကိုပေးနေရကြအောင်သိရှိရပါတယ်အဲ့တော့လာရှုံမျိုးစနက်မခန့်အကွာတိုက်ပွဲဖြစ်နေနေရကိုလက်နေကြီးမှာပြန်ကျွန်တော်ရန်တမ်းပြီးတော့ဖြစ်ကိုပေးနေရအောင်သိရှိရပါတယ်ဆိုတော့ကလက်နေကြီးနေပြစ်တာကတော့ကျွန်တော်ဆဲကျဲကြော်နေပြီးတဲ့လာရှုံမျိုးပတ်ပတ်လဲမှာတဲ့မြောက်ပိုင်းညင်အောင်၃ဘွက်ကဝိုင်းထားပါတယ်ဆိုပြီးတော့ကျွန်တော်ဒေတာစီးရေးသတင်းမြန်သိရပါတယ်အဲ့တော့လာရှုံမျိုးကိုကျွန်တော်ဇော်လာ30ရင်းနေမှာ630စစ်စင်ရေးဖြင့်မြောက်ပိုင်းညင်အောင်၃ဘွက်ကတက်ခိုက်ပြီဆိုတဲ့သတင်းများချင်းချင်းပန့်ထွက်ပေါ်နေချိန်မှာကျနေမွန်းတဲ့ပိုင်းတိုက်ပွဲများစတင်ပြီးတော့ဖြစ်ပွားနေကြအောင်သိရှိရပါတယ်ဆိုတော့အဲကြောင့်မို့ဟိုဘက်ရက်ကဘောမတွေမနေညာလိုင်းပေါ်တက်ပြီးတော့ငိုချင်းနေချက်တာကြော်ဆိုးဆိုရင်တော်တော်လေးကိုစိတ်သက်ကြပြီးတော့ဘလို့ပြောမလဲကျွန်တော်ကအမှန်တိုင်းတွေကိုပြောချင်တာပဲကျွန်တော်တို့ဗစက်တွေကိုအပိတ်ခံထားတယ်စိတ်ပြက်လက်ပြက်ဖြစ်နေရဲ့နောက်မှလည်းဗီဒီယိုဖိုင်ထည့်ပေးထားပါတယ်အဲ့တော့ကျွန်တော်နှစ်ကင်းနေရာပြောတယ် 1027 ဒုတိယလိုင်းကကုမအစပဲရှိပါသေးတယ်ကျွန်တော်တင်ငောင်းနေဆက်ပြီးတော့ကြားဖို့ရှိပါတယ်အဲ့တော့ Kit Media ကတော့ဘယ်အဖွဲ့လို့အတိအကျပြောထားရိုက်မယ်လဲညီတော်၃ခုရကျွန်တော်လာရှုမျိုးပပတ်လေးကိုဝိုင်းထားပါတယ်ဆိုပြီးတော့ပေါ်ပြထားတယ်ပြီးတော့ဇော်လာ30ရင်းနေမှာမနေ့ကမှကျွန်တော် C30 စစ်စင်ရေးအနေနဲ့လာရှုံမျိုးကိုစပြီးတော့တိုက်မှာဖြစ်တဲ့တို့ကြောင့်ဒီကုန်းလေးဘက်ကကြောက်ချီးပန်းပြီးတော့သဒ္ဒါနှစင်းတို့ကျွန်တော်မိုက်ခွဲပြီးတော့ဖြက်စီးခဲ့တာပါအဲ့တော့နောက်ထပ်ကျွန်တော်တင်းကုန်းလေးဒီဘက်ကတော့အခုလောလောဆယ်မှာတက်လာတဲ့တင်းကုန်းပါပဲနောက်ချုံရှုကင်းတာမှာရှိတဲ့ခလာရတင်းလေးချောက်တက်စကန်းကို TN လေးကဝင်ရောက်တိုက်ခိုက်ပြီးတော့စစ်သားအလောင်း10လောင်းနဲ့လက်နက်ခဲများတင်းစီရရှိပါတယ်ဆိုပြီးတော့ Kit Media ကျွန်တော်ဖော်ပြထားပါတယ်အဲ့တော့မုံမိတ်လိုဝင်းတောင်မှာရှိတဲ့စကက21ခလာရ223ခလာရ308တက်စကန်းနဲ့နောင်ချူခမရ66စကန်းတို့ကိုတီအန်လေးကဆက်လက်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေပါတယ်ဆိုတော့ကကျွန်တော်တို့ဘိုးကြီးစင်ရောကလည်းဒီစီရီယံဝင်လာတဲ့ဘိုးကြီးစင်ရောကလည်းဘလို့ဖော်ပြလဲဆိုတော့တက်ဆန်ရာကျွန်တော်တို့အဖွဲ့စည်းတွေကထုတ်ပြန်ပါလိမ့်မယ်တဲ့လောလောလတ်လတ်မှာလည်းမျိုးလင်းတစ်မျိုးလုံးဝစိုးအောင်ဖြစ်သွားပြီးဖြစ်ပါတယ်တဲ့မကြာမီမှာထုတ်ပြန်ပါလိမ့်မယ်ဆိုပြီးတော့ဘယ်မျိုးဖြစ်မလဲဆိုသူကအဲ့လိုနေရှိတာပါအဲ့တော့ကျွန်တော်မောင်တို့ကခံမှန်းကြည့်ပါလောလောဆယ်မှာတော့ကျွန်တော်တမျိုးကတော့လုံးဝဆော့ဖြစ်သွားတယ်အဲ့တော့ဘယ်မျိုးဖြစ်မလဲဆိုတော့ကျွန်တော်ကိုမန့်လေးကိုဖတ်ကြည့်တော့တချို့ကလည်းမတူဘူးတချို့ကလည်းနောင်ချိုးလို့ပြောကြတယ်အဲ့တော့ဘယ်မျိုးဖြစ်မလဲမသိဘူးလောလောဆယ်မှာကျွန်တော်ဘက်ကသတင်းမီဒီယာတွေရောအတိအကျမထုတ်ပြန်သေးပါဘူးအဲ့တော့ဘာပဲဖြစ်ဖြစ် 1027 ဒုတိယလိုင်းရောမြန်မြန်စင်တန်နဲ့ကျွန်တော်ဆက်ပြီးတော့ကားနေတယ်ဆိုတော့ကျွန်တော်ပြောရင်းနောက်မှာသတင်းလေးကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဦးနေဝင်ပြောခဲ့တဲ့ဇာတ်ကားတွေမဟုတ်ချိန်တိုင်းငါတို့စစ်တပ်ကဘာလိုက်ပြန်มาပါတဲ့နော်1962တည်းကဘာလိုက်ကိုပြန်နေတာမြစ်ဒီချိန်ကြီးဘာလိုက်ကိုမရောက်နိုင်တော့ဘူးလားမှန်ပြီနော်စစ်တပ်လုံးရမယ်အလုပ်စစ်တပ်မှာအဓိကလုံငန်းတာဝန်ကြီး3ခုပဲရှိတယ်နော်နံပါတ်1နိုင်ငံတော်ကာကွယ်ရေးတာဝန်နံပါတ်2လက်ကျင်ရေးတာဝန်နံပါတ်3ပြည်သူအကျိုးပြုလုပ်ငန်းတာဝန်အဲ့မှာနံပါတ1နိုင်ငံတော်ကာကွယ်ရေးတာဝန်ဒီနေ့သူတို့ထမ်းဆောင်နေဒီနိုင်ငံတော်ကာကွယ်ရေးတာဝန်လားနိုင်ငံဖြစ်စီရေးတာဝန်လားဆိုတာကိုကျွန်တော်တို့ထမင်းစားတဲ့လူတိုင်းစဉ်းစားတတ်ပါတယ်နောက်တစ်ခုကလေ့ကျင့်ရေးတာဝန်နောက်ဆုံးချက်ဖြစ်ရဲ့ရှေ့ရနှစ်ချက်ဘာမှမလုပ်နိုင်ဘူးဆိုရင်နောက်ဆုံးချက်ဖြစ်တဲ့ပြည်သူအကျိုးပြုလုပ်ငန်းတာဝန်ဆိုတာဘလို့မှလုပ်လာနိုင်နေရအကြောင်းမရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်နိုင်ငံမှာရှိနေသောစစ်တပ်ဒီရှိတဲ့ရှိရသောကျွန်တော်တို့တိုက်ပြည်မှာရှိတဲ့ရှိရသောစစ်တပ်မဟုတ်တဲ့အတွက်အဲ့ဒီစစ်တပ်နေရာမှာရှိတဲ့ရှိရသောစစ်တပ်တစ်ခုကိုကြာကျွန်တော်ကန်ဆောင်တပိတ်နော်ဆရာတော်ကြီးပြန်လို့မူလေးကိစ္စနဲ့ပတ်သက်ပြီးတော့ဝင်းနေမိအောင်ဆရာတော်ကိုတတ်တော့ဆရာလို့ရှိလို့ပြီလို့ပြီတန်ခါကိုတတ်တော့ဆရာလို့ရှိလို့ပြီလို့ပြီကျောင်းတော်တော်ကိုတတ်တော့ဆရာလို့ရှိလို့ပြီလို့ပြီပြည်သူကိုတတ်တော့ဆရာလို့ရှိလို့ပြီလို့ပြီအန်ဒီကိုတော့ပြေးပါပါလို့ပြီလို့ပြီပြည်သူတွေကလည်းပဲသွေးမနေဘူးဆိုတာကိုပြတယ်
ရပယ်ရေးတွေ့ဟာရရန်ပြီးတဲ့ရရန်တောက်တယ်ဆိုတာကိုဒီကနေ့ကြားတာပါဟုတ်ရောဒါတော့ဒီကနေ့ကိုယ်တော်ဆောင်ရွက်တဲ့လူမှုစုတိုင်းပွဲဟာအောင်းအောင်းမြင်းကြီးပြီးပါပြီဆရာနာချင်းလောကြီးလောကြီးသာမာဘောတတော်ဆရာနာချင်းလောကြီးလောကြီးသောတာရေကိုတတော်ဆရာနာရှင်ရောင်ကြီးရောင်ကြီးပြည်သူကိုတတော်ဆရာနာရှင်ရောင်ကြီးရောင်ကြီးသံဃာကိုထောက်ကပေးတော်ဆရာနာရှင်ရောင်ကြီးရောင်ကြီးသံဃာကိုမင်းချတော်ဆရာနာရှင်ရောင်ကြီးရောင်ကြီးအရာချုပ်ဘုန်းကြီးများရောင်ကြီးရောင်ကြီးဖန်တယ်ဆရာတော်ရောင်ကြီးရောင်ကြီးဒီလူကိုဆရာတော်ဦးညာနိုင်တော်ရောင်ကြီးရောင်ကြီးဘာသာကိုတတော်ဆရာနာရှင်ရောင်ကြီးရောင်ကြီးဘာသာကိုတတော်ဆရာနာရှင်ရောင်ကြီးရောင်ကြီးကျောင်းသားတွေကိုတတော်ဆရာနာရှင်အဲ့တော့ကျွန်တော်ဒါလေးကတော့ဒီပင်းကြီးက SNC ဆိုတော့ကျွန်တော်မေးပေးစီပေးဆောင်ကျွန်တော်ပညာရေးကွန်ရက်ဆောင်အဖွဲ့မှာဥဆောင်ပြီးတော့ဒီကျွန်တော်ကန်ဆောင်တပိတ်ကျင်းပနေကျွန်တော်မှတ်တမ်းပြီးတော့ဖိုင်လေးကိုတက်တော့မှာဒီလိုကျွန်တော်ပြန်လည်ပြီးတော့ဖော်ပြပေးတာပါအဲ့တော့ကျွန်တော်တို့နောက်မှာပါဆရာတော်ဘာရဲ့ကျွန်တော်မိန်ကြားထားတဲ့ဗီဒီယိုဖိုင်လေးကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဘောမာတွေဘောမာတွေနော်တို့ကိုဘောမာလို့ပြောတော့ကြတော့နားကြတယ်နော်ဖုန်ကြီးကြတော့ဖုန်ကြီးပြောတာကြတော့ဗောဖုန်ကြီးကတော့နဲ့ခမိန်ချုံတယ်နော်အစိတ်စိတ်ငွမ်းမွားနော်ကြောထားတယ်ကြတော့သူကအမပြုံပြုံကြီးပြုံပြုံကြီးနော်ဆရာတော်ပြားတော့ပြောနေကြတာနော်ဘောမာလို့ပြောမခံခြင်းဘူးဆိုလို့ရှိရင်ဘောမမာနဲ့ပေါ့ဗျာမဟုတ်လားရှင်းနေတာပဲဘောမမာလို့ရှင်းရင်ဘောမာပြောမခံဘူးလေဘောမာလို့ပေါ်မှာလို့ပြောခံရတာပဲမဟုတ်လားနားစရာလားကဲတော့ကျွန်တော်တို့ဖုံဖုံပြောသွားတာအမှန်တရားပဲလေမင်းတို့ဘောမအောက်တန်းစားနားလည်းမင်းတို့လေဘောမလို့မဘာသာအမျိုးယုတ်လို့မခံချင်ဘောမမနဲ့မဘာသာအမျိုးယုတ်လို့ပေါက်လူပိစားကြီးတက်ပြီးတော့လမ်းပေါ်ထွက်မအောင်နဲ့ပေါ့ကွာနော်အဲ့တော့ကျွန်တော်နောက်မှာဒီကျွန်တော်တို့မနေ့ကညရယ်ကျွန်တော်တင်မင်းမလို့ပါဒါမှလည်းကျွန်တော်ဘက်ကအရေးကြီးတဲ့သတင်းလေးရှိလို့တကောင်းဖြီလို့ခံချန်လာတာပေါ့နော်အောက်တန်းသားကျွန်တော်အချောင်းမှာကြိုးစိုးသွားမင်းမကောင်းရှိမကောင်းမနေ့ကညလိုင်းပေါ်တက်လာပြီးတော့တစ်တော့မှာသူ့ရဲ့တစ်တော့မှာတက်လို့ရောချန်နယ်ဘာပြောလဲဆိုတော့ဟိုဘလို့ပြောမလဲတနေ့ရောသူ့အပေါ်မွန်ကြည့်ပြီးတော့ကျွန်တော်တို့ကလည်းတည်ထားတာတွေအများကြီးရှိတယ်အမှန်တရားကိုပြောချင်တာကျွန်တော်တို့ပါဇက်တွေကိုပိတ်ထားခံရတယ်တဲ့ဟိုနာဆာကပဲတာသတင်းတွေညင်ချင်ညာမလားဆိုကျွန်တော်မှာညတိုင်းညတိုင်းအာမာတီဗီရှေ့မှာမတို့ထိုင်ပြီးတော့ကြည့်နေရတာဘာသတင်းမှတက်မလာဘူးပြားတယ်အဲ့တော့ပေးထားတဲ့တနတ်တွေကလည်းစောက်စုတွေပါဆိုကျွန်တော်နောက်မှာစိတ်တက်ကြပြီးတော့ဘလို့နေကျွန်တော်တို့လောင်ရိုက်ထားဆိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ပြားတဲ့ရင်တို့ယူရတာနဲ့ကျွန်တော်လည်းည7နာရီတရင်ပေါ့ဗျာည7နာရီကအမတူပြကျွန်တော်ထိုင်ကြည့်နေပါဘာဘာပြန်ထုတ်မလဲပေါ့ဗျာပြီးတော့ကျွန်တော်တို့ခင်ဗျားတို့ပြင်တဲ့တရင်တွေညပါမလားပေါ့ကျွန်တော်ထိုင်ကြည့်နေအဲ့ကျွန်တော်ခင်ဗျားတို့သိကျင်တဲ့တရင်လည်းဘာတစ်ခုမှလည်းမပါဘူးကျွန်တော်တို့ခင်ဗျားတို့သိကျင်တဲ့တရင်ကအဲရှမ်းမြောက်ချင်းနဲ့ပတ်သက်ပြီးနိုင်ငံတော်ကပြည်သူတို့ဘာရှင်းပြမလဲပြီးတော့ကျွန်တော်မန္တလေးတိုင်းမှာဖြစ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေပြီးတော့ကျွန်တော်တို့ပြည်သူတွေဘာရှင်းပြမလဲကျွန်တော်တို့တော့ထိုင်ကြည့်နေကျွန်တော်အရင်နေ့တွေကလည်းနိုင်ငံပိုင်သတင်းတွေကျွန်တော်တောက်လျှောက်ထိုင်ကြည့်တယ်ချင်းဖို့ချင်းဖို့မြန်မာကလည်းကျွန်တော်တောက်လျှောက်မှာပြီးဖတ်တယ်ပေါ့ဒီချင်းတွေဘာတွေပြောမလဲပေါ့ဒါပေမဲ့ပါမလားတော့ပြည်သူလူထုရဲ့သတင်းသိပိုင်ခွင့်ပေါ့ပြည်သူလူထုရဲ့သတင်းသိပိုင်ခွင့်ပျောက်ဆုံးနေတာမခံစားဘူးဒါပေမဲ့ကျွန်တော်အရန်ခံစားရတယ်ဗျာဟိုတစ်ဖက်ကကျွန်တော်တို့ဆက်သွယ်တဲ့အတန်ကြီးသူတို့ပြောပြတဲ့အချင်းတွေအများကြီးပဲတချို့အရာတွေကကျွန်တော်တို့ပါဇက်တွေကကျွန်တော်တို့ထိတ်ထုံးခတ်ခံတာတော့ကျွန်တော်ပြောတဲ့မပြောတဲ့ပြောရင်ဘာဖြစ်လဲမပြောရင်ဘာဖြစ်လဲတယောက်ကဘာလဲတယောက်ကဝမ်းတာမလားအချင်းကြီးအများကြီးပဲအများကြီးပါပဲအဓိကထောင်ထဲပြန်ပေါ်ရမှာကြောက်လို့ကြောက်ဆိုမင်းအမှန်ကိုပြောကွာမင်းကြားသမျှအကုန်ပြောမှန်ဖို့လိုတယ်ဘယ်ပြောရမလဲဆိုတော့ပြောရမှာအများကြီးပဲပြောစရာအများကြီးပဲအဲ့တော့အဲ့လိုရှိတယ်ကွာကျွန်တော်တို့ခင်ဗျားတို့သိကျင်တဲ့တရင်သိပိုင်ခွင့်ကဘယ်တော့မှရအောင်လဲကျွန်တော်ထိုင်ကြည့်နေတာကျွန်တော်အရင်အဲ့ဒီရှမ်းမြောက်ဖြစ်စဉ်တွေဖြစ်တယ်ကျွန်တော်တီဗီညာ၈နာရီဆိုကျွန်တော်တီဗီရှေ့ကိုရောထိုင်ကြည့်တယ်၈နာရီကျွန်တော်မကြည့်ပြန်တော့မှလမ်းမှာရောက်နေမှာကျွန်တော်ရေဒီယိုကနေနားထောင်တယ်ဘယ်ထုတ်ပြန်မလဲဒါပေမဲ့ကျွန်တော်တို့သိကျင်နေရတယ်ပါမလားဟုတ်လားဘယ်ပြန်မလဲရှုံးနေတာဘူးကျွန်တော်ကြည့်တယ်ကျွန်တော်တရင်မှာပြတရင်မှာအဖွဲ့ကိုကျွန်တော် Viber group ကနေမေးတယ်အရင်ရှမ်းမြောက်ချင်းနဲ့ပတ်သက်ပြီးတော့မန္တလေးချင်းမန္တလေးတိုင်းမှာဖြစ်နေတဲ့အချင်းနဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုရှင်းပြပေးပါလို့ကျွန်တော်မေးပါတယ်ဗာပြောလဲကြည့်ပါဦးလားအ
เอ๊ะถ้าเจอพวกมึงเลยเปล่าล่ะเจอตะกี้ซะอ๋อเจอตะค้ามาไม่เปล่าอือถ้าเจอตลอดเล็กขันซ้าหลุบอกว่าแบบตลอดขันซ้านี่อ่ะนะเจอยังเสิกอยู่ในเฉยนี้ใช่เปล่าไอ้ล่ะก็ดีหนองชูเนี่ยจองมั้ยကျွန်တော်ရမ်းစိတ်မှုတယ်ပုံမရှိမှုတာကကျွန်တော်တို့နောက်ချိုးကပုံပြီးစိတ်မှုတယ်ကျွန်တော်သိရတော့ဒီကနေ့ညနေ3နာရီလောက်က3နာရီလောက်ကနောက်ချိုးဧရိယာတဲ့ကိုဒါ PNL ရဲ့မဟာမိတ်အဖွဲ့အင်အားလုံးနဲ့ဝင်သွားတယ်အင်အားလုံးနဲ့ဝင်သွားတယ်ပြင်မဲ့လုံးနဲ့ဝင်တယ်ဆိုတော့ဝင်ပြီးတော့ကျွန်တော်ဘုရားဝင်ဖူးမှာမဟုတ်ဘူးအဲ့မှာရှိတဲ့တက်တွေကိုတို့တိုက်ပါအဲ့ဒါစိတ်မှုတယ်နောက်တဲ့တက်နေရာကကျွန်တော်တို့မရရာကိုကျွန်တော်စိတ်မှုတယ်မရီယာကလက်ရှိအခြေအနေကကျွန်တော်တို့တော်တော်လေးကိုတိုက်ပွဲပြင်းထန်နေပြီ။မရီယာမျိုးကတော့အရန်ဆိုရင်ရတယ်။အဲဒါတော့မရီယာမျိုးဆိုရင်ရတယ်လို့ပဲကျွန်တော်တို့ဒါတပိတ်ချင်းနဲ့လည်းဆိုရင်ရတယ်။ပိုပြီးဆိုရင်ရတာမရီယာပိုဆိုရင်ရတော့အဓိကကျွန်တော်တို့မရီယာမျိုးဆိုတာကမန္တလေးမျိုးရဲ့ကကင်းမန္တလေးမျိုးရဲ့ကကင်းမရီယာပွင့်သွားပြီလေ။နောက်ချိုးပွင့်သွားပြီ။ပြင်းလို့နဲ့နောက်ချိုးအဆက်မှဖြစ်နေတဲ့တိုက်ပွဲတွေကလည်းဒါမန္တလေးမျိုးရဲ့ကကင်းတနည်းအားဖြင့်ပြင်းလို့ရကကင်းအရန်ကိုအရေးကြီးတယ်ကအရန်ကိုအရေးကြီးတယ်ဒီကတော့ကျွန်တော်ဘာလို့စိတ်ကူတာလဲဗျာကျွန်တော်ဘာမှမဟုတ်တာအဲ့တော့ကျွန်တော်တို့ဗီဒီယိုဖိုင်လေးနဲ့လေးတော့ရှင်းသွားပါမယ်ဘာလို့ဆိုဒီကောင်ပြောတာကိုကျွန်တော်တို့ဘုံမလေးအဲ့လိုမျိုးစိတ်တက်ကြရပြီးတော့တနေရာကြီးကိုကြည့်ပြီးတော့ဘာမှလုံးချည်စေကြင်စေမရှိဘဲနဲ့ကျွန်တော်ကအမှန်တမ်းကိုကျွန်တော်ပြောရမှာဆိုရင်တော့ကျွန်တော်ကအမှန်တမ်းပြောချင်တာအများကြီးပဲဒါကျွန်တော်တို့ကပါဇက်တွေရတဲ့ထိတုံးခတ်ခံနေရတာကျွန်တော်ပြောချင်တာတွေပြောလို့မရဘူးဆိုတော့မင်းတို့ကပါဇက်ကဘယ်တော့မှအမှန်တရားကိုပြောဘူးလို့လေအဲ့တော့ဒီကောင်လေးမင်းညာလိုင်းမွန်တက်လာပြီးတော့ဘာလို့စိတ်ပြက်လိုက်ပြီဖြစ်လဲဆိုတော့မင်းညာလေကျွန်တော်ပြောတယ် MMD ပါလာပြီဆိုကျွန်တော်တရင်နေရတယ်အဲ့တော့နောင်ချိုလည်းအလုံးရင်းနဲ့ဝင်ရောက်နေတယ်နောက်ဆုံးချန်နဲ့666ဒုံးတက်စကန်အောင်အခုနေခင်းဒီကိုကျွန်တော်အလုံးရင်းနဲ့တက်ပြီးတော့ကျင့်နေဆိုတော့နောင်ချိုသာရပြီဆိုရင်တော့ပြိုးလေးမှာရှိတဲ့စစ်ခွေးဘုံမှာတိုက်နေစစ်ခွေးအတန်းပိုင်းနေရခွေးပြေးပြီးပြရမှာတော့ကျွန်တော်မြင်အောင်နေသေးတယ်ဆိုတော့ကျွန်တော်မှနောက်ဆုံးပိတ်တပုတ်နေတဲ့အောက်တန်းစားဘုံမှာစော်ဖို့ရဲ့3မိနစ်စာလောက်ဆက်ပြီးတော့အာသီရောက်လာသေးတယ်ပဲတစ်ချက်လောက်ကြည့်လိုက်ရအောင်ဗျာအဲ့စကြင်ရွာမှာ PDF တွေရှိတယ်ဆိုတာကိုမရရကနော်တော်ဝရှိရဲ့လူကြီးမင်းနေရမလောက်တာလားတော့မသိဘူးเนาะအဲ့လိုเนาะအဲ့တော်ဝရှိရဲ့လူကြီးမင်းနေလဲကျွန်တော်ပြောတယ်ခင်ဗျားတို့အုပ်ဆက်ကတပေးတွေနိုင်ရစားတောက်ဆိုင်ဟာပေးတာတွေကုန်းကုန်တွေတွေပေးတာတွေနဲ့ခင်ဗျားတို့စီးစိမ်နေရင်မူးနေတယ်တက်မတော်မှာကျွန်တော်ပြောပြမယ်ကျွန်တော်ကအမှန်တရားကိုပြောတယ်ပြောပြပြီဟမ်အဲ့ဒါတစ်ချက်လာရှုပ်နော်လာစုအထူးသတိရှိပါဘုံမွန်ဘုံမွန်14မိုင်ဘုံမွန်ရွာမှာအင်းအား9000ရောက်နေတယ်ကျွန်တော်တို့လာစုကနေပြီးတော့ရေဘူးမရောက်ခင်မိုင်းလီရွာဆိုတာရှိတယ်ညာဘက်ဆက်မှာနတ်တင်ရှိတယ်အဲ့ဒီမှာလဲအဲ့ဒီမိုင်းလီရွာမှာလဲလက်နက်ကြီးတွေတက်စင်ထားတယ်ဘုကန့်နေရပေဝက်သာကျန်နော်အင်းအား9000ရောက်ရှိတယ်ပြောတယ်လဲလာတော့အဲအချို့လာချိုးမှာတချို့တော့ရဲတွေရလဲတချို့တော့ရဲတွေဆိုတာတော့အတန်ထွက်လာတာပြောတယ်อืมဘာဖြစ်လို့ရဲချင်းချင်းပြောတာလို့ပြောတယ်နာမည်တက်ပြောတာမဟုတ်ဘူးอืมเนาะအဲရဲတွေအကြောင်းကိုလည်းဒါတိတော့အမှန်တမ်းပြောမင်းတို့ပြေးလန်းရှာထားပါညာနဲ့အဲ့လိုပြောပါလေရဲမူကြီးယောက်ကကဲအဲ့တော့ကြားတဲ့အတိုင်းပဲဒီကောင်လေးတော်တော်လေးကိုကျွန်တော်လိုင်းပေါ်တက်ပြီးတော့ပေါက်ကွင်းနေပို့ထောက်ရင်တော့လာချိုးမျိုးမှာကျွန်တော်ရှိတဲ့ရဲတွေကတော့ထွက်ပြေးဖို့ကြံနေပြီးဆိုတော့လုံးဝချင်းတည်နေပါဘူးကျွန်တော်မနေ့ကလည်းပြောတယ်ဒီကောင်လေးသရားချိုးတွေကဒီကောင်လေးကိုယ်လည်းသွားလို့မရဘူးအောက်ခြေစစ်သားရဲကွေးတွေစစ်ကွေးတွေအကုန်လုံးကိုအသိခံခံပြီးတော့ကျွန်တော်ထိုးချင်းမဲ့တဘောရှိပါအဲ့တော့မင်းတို့ကောင်လေးလာချိုးမျိုးကိုမတိုက်မီမှာစောစီအမြင်မှန်ရပြီးတော့ထွက်ပြေးရင်ပြေးကျွန်တော်တော်လိုင်းတက်ဖွဲ့နေပူပေါင်းပူပေါင်းလုံးအောင်ဒီနားကြီးပြောချင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့နှစ်လပိုင်းတစ်ဖက်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားတယ်ညချမ်းမှာပြတကယ်လို့ချင်ရသေးတယ်ဆိုရင်တော့နောက်ထပ်ဗီဒီယိုဖိုင်လေးတွေနောက်ထပ်သတင်းကောင်းလေးနောက်ထပ်စိုးအောင်မျိုးသတင်းကောင်းလေးနဲ့ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးလေးကိုလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။